မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဩဂတ်လ20ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမင်ပါဒီနေ့သတင်းတွေထဲမှာတော့တနင်္သာရီတိုင်းတနင်္သာရီမြို့နယ်မှာစစ်ကောင်စီတပ်ကအရက်သားတက်ကိုပစ်သက်သွားခဲ့ပါတယ်။မွန်ပြည်နယ်ပေါင်မြို့မြို့ဝင်ဂိတ်မှာဆိုင်ကယ်မရက်ပေးတဲ့အတွက်လူငယ်2ယောက်ကိုစစ်တပ်ကပစ်ခတ်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့နေကြားဆောင်တပ်ဖွဲ့ဝင်15ယောက်ကိုထိုင်းအာဏာပိုင်တွေကတဆင့်ဘာကြောင့်လွှဲပြောင်းပေးခဲ့ပါသလဲဆိုတာနဲ့စစ်ကောင်စီရဲ့စစ်ရေးအနေအထားကိုလေလာသူတွေကဘလို့သုံးသပ်ထားကြပါသလဲ။ထိုးစစ်ကြီးတွေဆင်နွှဲနိုင်သေးလား။တက်တွေကိုလဲပြီးနိုင်သေးလားဆိုတဲ့အကြောင်းသတင်းသုံးသပ်ချက်တွေကိုတင်ဆက်ထားပါရယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။တနင်္လာရီတိုင်းဒေသကြီးတနင်္လာရီမြို့နယ်တမုတ်ချုံကျေးရွာမှာစစ်ကောင်စီတပ်ကအရက်သားပြည်သူတို့ကိုအကြောင်းမဲ့ပြစ်ခတ်တပ်ဖြတ်သွားတယ်လို့ဒေသခံတွေကတာလွင်တိုင်းကိုပြောပါတယ်။ကင်းပုံးလာဝတ်တဲ့စစ်ကောင်စီတပ်ဟာဩဂုတ်လ18ရက်နေ့ည8:00ချိန်ခန့်ကကျေးရွာလမ်းအတိုင်းလမ်းလျှောက်လာတဲ့အသက်35နှစ်အရွယ်ကိုဝင်းနိုင်ကိုအကြောင်းမဲ့ပြစ်တပ်သွားတာပါ။အဲ့ဒီနောက်စစ်ကောင်စီတပ်ဟာကိုဝင်းနိုင်ရဲ့အလောင်းကိုတဲဆောင်တော်ပြီမိတားစုထံပြန်ပေးတာလည်းမရှိဘူးလို့ဒေတာခန်တွေကဆိုပါတယ်ပျောက်ဆုံးနေတဲ့ကိုဝင်းနိုင်ရဲ့အလောင်းကိုဒေတာခန်တွေလိုက်လံရှာဖွေတာတွေရှိပေမဲ့ဩဂုတ်လ19ရက်နေ့အထိပြန်လည်ရှာဖွေတွေ့ရှိနိုင်တာမရှိသေးဘူးလို့သိရပါတယ်မွန်ပြည်နယ်ပေါင်မြို့ဂဒုံစီရက်ကွက်မြို့ဝင်ဘိန်းခွန်ကောက်ခံရေးဂိတ်အနီးရန်ကုန်မော်လမြိုင်ကားလမပေါ်မှာဆိုင်ကယ်မရက်ပြီးလို့ဆိုပြီးအမျိုးသား2ယောက်ကိုစစ်ကောင်စီတပ်ကပစ်ခတ်ခဲ့ပါတယ်ပေါင်မြို့အဝင်ဘိန်းခွန်ကောက်ခံရေးဂိတ်အနီးရန်ကုန်မော်လမြိုင်ကားလမ်းမမှာဩဂတ်စ်လ18ရက်နေ့နေ့လယ်ပိုင်း 3:00 အချိန်လောက်ကမော်တော်ယာဉ်တွေကိုပိတ်ဆို့စစ်ဆေးနေတဲ့အချိန်လုံခြုံရေးတပ်ဖွဲ့တွေကကျွဲချံရွာဘက်ကနေပေါင်မြို့ဘက်ကိုလာတဲ့ဆိုင်ကယ်စီးလူငယ်တယောက်ကိုစစ်ဆေးဖို့ရက်မပေးလို့ပြစ်ခတ်ခဲ့တာဖြစ်ပါတယ်ဆိုင်ကယ်စီးလာတဲ့အမျိုးသား2ယောက်ဟာအသက်38နှစ်အရွယ်ကိုစမ်းမင်းနဲ့အသက်19နှစ်အရွယ်စောဘူဘူဟိန်းတို့ဖြစ်ကြတယ်လို့ဒေသခံတွေကလူလက်တော်မှုသတင်းအေဂျင်စီကိုပြောပါတယ်။တနက်နဲ့ပြစ်ခတ်ခံရတာကြောင့်ဆိုင်ကယ်မောင်းတဲ့သူကိုစမ်းမင်းဟာဘယ်ဘက်ပေါင်းကြည်ဖောက်ဝင်တန်းရညာဘက်နှစ်ဖူးညာဘက်တထောင်မှာတော့ပွန့်ပက်တန်းရတွေရရှိခဲ့ပြီးဆိုင်ကယ်နောက်မှာလိုက်စီးတဲ့စောဘူဘူဟိန်းကတော့ညာပေါင်ရင်ကြည်ဖောက်ဝင်တန်းရဘယ်ဘက်ခြေတလုံးအနောက်ဘက်ကြည်ဖောက်ဝင်တန်းရတွေရရှိခဲ့ပါတယ်ကချင်ပြည်နယ်မိုးကောင်းမြို့ဈေးကုန်းရက်ွက်မှာကြောင်းလာကြတဲ့စစ်ကောင်စီကပြစ်ခတ်ခံရပြီးစစ်ကောင်စီတပ်သားနှုတ်တေဆုံးတွားပြီးတဲ့နောက်မိုးကောင်းမြို့အဝံထက်နေရာတွေမှာစစ်ကောင်စီကစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်ပြစ်ခတ်ခံရတဲ့စစ်ကောင်စီကဟာမိုးကောင်းမြို့အထက်ကတိကျောင်းအနီးကတန်လွင်တဲခုခန်းရှိမှာရက်ထားတဲ့အချိန်ဆိုင်ကယ်3စီးနဲ့အရက်ဝတ်လူတချို့ကတနက်နဲ့ပြစ်ခတ်သွားတာလို့မိုးကောင်းဒေတာခန့်တူကမြစ်ချနာတင်းကြံနယ်ကိုပြောပါတယ်အဲ့ဒီဖြစ်စဉ်ကြောင့်အနီးနာကဆေးဆိုင်တန်းတွေပိတ်ထားရတာဖြစ်ပြီးလက်ရှိမှာတော့မိုးကောင်းတရားထိတ်နဲ့သုံးမိုင်ကွေပက်တွေမှာစစ်ကောင်စီကစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့လည်းနောက်ထပ်မိုးကောင်းဒေတာခန့်တူကလည်းပြောပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကယားဂရင်းနီပြည်ဖရူဆိုမြို့နယ်အတွင်းမှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဟာထီးပေါ်ဆူရွာနဲ့ဒုံကြီးခုရွာတဲ့ကိုလက်နက်ကြီးတွေနဲ့သုံးရက်ဆက်တိုက်ပစ်ခတ်နေပါတယ်။ဩဂတ်စ်လ18ရက်နေ့ကနေဒီကနေ့ဩဂတ်စ်လ20ရက်နေ့အထိလူထုတွေနေတဲ့ရဲရွာတွေဘက်ကိုဇက်တိုက်ပစ်ခတ်တိုက်ခိုက်နေတာပါစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာမနေ့ကဩဂတ်စ်လ19ရက်နေ့မှာထီးဖို့ဆိုရွာစေကန်းနဲ့ကျောင်းသားမှာကြားရောက်ပောက်ကွဲခဲ့ပြီးရွာထဲမှာရှိတဲ့လူနေအိမ်တော်တော်များများထိခိုက်ခဲ့တဲ့အပြင်ရွာထဲကလမ်းတွေလည်းပျက်စီးမှုတွေရှိနေတယ်လို့ဒေသခံတယောက်ကကနရဝတီ Time သတင်းဌာနကိုပြောပါတယ်ဖရူဆိုမျိုးနယ်ကိုဥတီစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကဒေသတွင်းကောက်ွယ်ရေးပူးပေါင်းတပ်တွေနဲ့ဩဂတ်စ်လ၂ရက်နေ့ကလေးကထိတွေ့မှုတွေရှိနေတာပါစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကနေလက်နက်ကြီးတွေနဲ့ပစ်ခတ်နေသလို
ทีมอสุดที่ตรงนี้เนี่ยจะการนี่แหละพิฆาตมูลชินีเดลุที่ท่ากันวิ่งไปว่าเลยพิฆาตมูลจังอยู่อะไรมาชีเดซีกันซาตินจังลุงเนี่ยเองจะช่วยเลยที่ใครพิฆาตมูลชิเกเรลุที่ท่ากันวิ่งไปว่าจะไปเลยราคามีสิทธิ์การเชื่อสิทธิ์หอเดนิกาซาดอสันเซชาวสังกูจูจอลุสบีนิวเนสิบิงกาเพชาคายทารันเนปัตเตบีสังปันชินเวกาปีเนสิกองสิทาตนาคังซาตินทาเบเมตะสงเดียจอมเปียนามิชิเตเดตเวสังพิวเพชขันยามากุสวยนิจาบาระอัตนาคันซาโกออกุลา14ยะนิกาปีเนสิกองสีวินจีชุบอูถ่ายลินเนอะนอกปายไนสิฐานะชุบปูชุบถ่ายละอูตุถันเล่มมูปีสิกองสียงโกเปโปแค่ดาผิดเดลุซาตอกสายปันชินอูตันจอเทกะเปียวบาระคูซาตอกสายพุ่ยนาเดสายริฮาคุนปิชะเมชิเปอไคมาโตเชซอกลุถาดาผิดเดตั่วออกุลา26ยะนิอธิเผชาเปดาเมชิบูโซยิงเสยันเดียจีริเนลายอกผู่เผ็ดเมอเปียนအရေးလဲယူသွားမယ်လို့မြို့နယ်စီပင်ကတိပေးထားတာပါအဲ့ဒီဆိုင်ခန်းတွေဟာမြို့အင်ကရဲ့နဲ့မညီလို့စီပင်ဥပဒေနဲ့အညီလို့ဆောင်ရတာဖြစ်တယ်လို့ရခိုင်ပြည်နယ်စီပင်တရားရေးအဖွဲ့ဒုတိယညွှန်ကြားရေးမှူးဦးကျော်မိုးက DMG ကိုပြောပါတယ်ဒါမဲ့ဆိုင်ပိုင်ရှင်တွေကတော့ကျူးကျော်ဆောက်လုပ်ထားတာမဟုတ်ပဲ2012ခုနှစ်ရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးမောင်မောင်အောင်ကိုတိုင်ကန်းချီစီကားရဲ့အတွက်တရားဝင်နေရာချပေးထားတာဖြစ်တယ်လို့ဆိုပါရဲဆိုင်ခန်းဖယ်ရှားခံရလို့ရှိရင်ယင်းနီးမြုံနှံထားတဲ့ငွေကြေးတွေဆုံးရှုံးပြီးမိသားစုစားဝတ်နေရင်ထိခိုက်လာနိုင်တဲ့အတွက်ဆက်လက်ရောင်းချခွင့်ပြုသွားဖို့ဒါမှမဟုတ်အစားထိုးနေရာတစ်ခုချပေးဖို့ဆိုင်ရှင်တွေကလိုလားနေကြတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတော်လေးကိုတင်ဆက်ပေးသွားမှာပါ။မိခင်အဖွဲ့အစည်းနဲ့ပြန်လည်ပူးပေါင်းလိုက်ပြီးဖြစ်တဲ့နေသားဆောင်တက်တရင်အမှတ်13395အတွင်းမှာပါလာတဲ့စစ်ကောင်စီတပ်ရဲ့တပ်သားတွေနဲ့မိသားစုဝင်စုစုပေါင်း15ယောက်ကိုပြီးခဲ့တဲ့ဩဂတ်လ23ရက်နေ့ကထိုင်းအန္တပိုင်တွေကနေတဆင့်စစ်ကောင်စီဘက်ကိုပြန်လည်ပြီးတော့လွှဲပြောင်းပေးအပ်လိုက်ပါတယ်။အသေးစိတ်ကိုတော့ကန္နရဝတီ Time သတင်းဌာနကမော်လင်းမြကသတင်းပေးပို့ထားပါတယ်။ဒီလိုလွဲပြောင်းမှုကိုဂရီနီမြို့သားတိုးတက်ရေးပါတီ KNPP ရဲ့ပက်ပြောင်းခလုံးသူတွေနဲ့ CDN ကြီးကြပ်ရေးကော်မတီကနေစီစဉ်ဆောင်ရွက်ပေးတာဖြစ်တယ်လို့ဂရီနီမြို့သားတိုးတက်ရေးပါတီ KNPP ရဲ့ပက်ပြောင်းခလုံးသူနဲ့ CDN ကြီးကြပ်ရေးကော်မတီအဖွဲ့ခေါင်းဆောင်ခူးတော်ရဲ S ကပြောပါတယ်။ဆန္ဒမေးချလိုက်ပြချလာနေချလာဆိုတော့ဟိုမေးချတဲ့အခါမှာပြချတယ်ဆိုတော့ဟိုတချို့ရှိတယ်ကြတဲ့ဟာတော့ဒီအများပြည်သူလိုမျိုးပဲအယတလိုမျိုးဒီလိုပဲနေချင်ပါတယ်မပြချင်ပါဘူးဆိုတဲ့ဟာမျိုးရှိတော့ပြချင်ပါတယ်ဆိုတဲ့လူကျွန်တော်တို့အချိန်အဆက်လောက်ပြီးတော့မှဟိုလွှဲပြောင်းပေးရေးပြပို့ပေးနိုင်ရေးအစီအစီအစတော့ပေါ့အဲ့ဒီပြန်လဲလွှဲပြောင်းပေးလိုက်တဲ့ BGF တက်ရည်တွင်ကစစ်ကောင်စီတပ်သားနဲ့မိသားစုဝင်တွေဟာနေချားဆောက်တက်တက်ရည်အမှတ်13395မိခေတက်ရည်နဲ့သူပြန်လဲပူးပေါင်းစီမှာတက်ရည်မှုရဲ့အမိတ်ကိုနံခါပြီးအတာတကြီးလိုက်ပါသွားသူတွေဖြစ်တယ်လို့အသက်33နှစ်အရွယ်ရှိတဲ့စစ်ကောင်စီခန့်ဗိုလ်ကြီးအဆင့်ရှိသူတို့ကကင်နရော်ဒီတိုင်းကိုပြောပါတယ်။ဘီရဲတင်းတမှုပေါ့တမှုဖြစ်သူကသူကပြည်သူနဲ့ပေါ်လာပြီးသူတို့အဲ့လိုမျိုးပြောတဲ့အချိန်မှာကျွန်တော်တို့ကတော့သူကဟိုပါပေါ့ပုံမှန်အနေနဲ့ပဲထားမယ်ဟိုပါပေါ့ဘာမှမလုပ်ဘူးသူတို့လည်းပြည်သူနဲ့ပဲအတူနေဖို့သူနောက်လာခဲ့ဘူးကျွန်တော်တို့အမိန်ပေးတာပေါ့အဲ့ဒီချိန်ကြီးသူကလည်းကျွန်တော်တို့တက်မှုစီလို့လည်းပြောရတယ်အမိန်ကိုလည်းနာခံခဲ့တယ်ပြီးတော့ဒီကိုတဲ့အချိန်ပဲသူစီရင်ပေးတဲ့အချိန်ပဲပေါ့ဘာမှလည်းစက်ညင်တာလည်းဘာလို့မလုပ်ခွင့်လဲပေါ့ဒီတိုင်းလေးပဲဟိုမိသားစုရဲ့ပါတယ်အေးစီဒီပဲလိုက်ခဲ့လိုက်တာပေါ့လိုက်ပြီးတော့နောက်တစ်ဆင့်သူကနေပါဒီ KNPP ဘက်ကိုတွဲပေးလိုက်တာပေါ့နော်တွဲပေးပြီးတော့ဒီလိုမျိုးဖြစ်လာတာပေါ့နေချားဆောက်သက်တိ3935တက်ရင်မှာစစ်ကောင်စီကနေတိုက်ရိုက်ခတ်အပ်ထားတဲ့ဗိုလ်ကြီးတက်ကြကြီးဒုအရာခံဘိုတက်ကြကြီးစီရင်စီရင်ကိုင်ရုံအုံနဲ့သူတို့ရဲ့မိသားစုဝေစုစုပေါင်း48ဦးဟာတက်ရင်မှုရဲ့အမိတ်ကိုနိုင်ခံခဲ့ပြီးစီစဉ်ဆောင်ရွက်မှုကိုလိုက်နာခဲ့တယ်လို့လောက်သက်73နှစ်ရှိပြီဖြစ်တဲ့အသက်33နှစ်အရွယ်ရှိစစ်ကောင်စီခတ်တဲ့ဗ
ผู้จีเสียชีวิตตัวอุกาแกนเราดีใจกับพี่บาร์เลยแต่ชิมารอแต่ยังไม่ยังซีซีเนี่ยตัวกูกรีนีมีตาตัวแต่ยี่ปาจีแคนบีบีเอแบบยาวคนลงตัวเนี่ยซีดีเอ็นจีเจยี่กอมดีแทนรวยยาวปีน่ะกอมดีอามาคนลงคุยยาเคบีมิมิโรเซนดาเลียเนียกูเปลี่ยนเลยคุยยาเคบาร์เลยเซนดาเลียเนียเปลี่ยนบทจ้ะท้ายสุดจะการนี้จะเสร็จตั้งสายสกาวสีแทงกูสนิทจะรวยยาวปีเลยที่ซีซีฮะอาณาได้ปีหน้าไปสนิทจะรวยยาวปีเลยพระมาจินพิจารณาคู่ต่อเรกาสวาร์เลยกรณีลุงโยบ้าส่งปิดลุงยาวยึดเจ้า KLBLF กันเองในช้าสอบแต่เพื่อนนัทเอาโก้คุณมากู้เปล่าแค่ปีเดียวในช้าสอบแต่ BGF แต่ยึดติดตรงยาตรงยาลีเนี่ยแต่ยึดติดตรงยาตรงยางาพิลาเกว่าเลยติดตรงยาตรงยาลีแต่ยึดกะเมื่อเซมิโอเน่หูเซมิโอมาชินไซแค่ปีติดตรงยาตรงยางาแต่ยึดกะบอลเคมิโอเน่หัวติดมาชินไซท้าว่าเลยเลชิเคมบีบีแทนยาวชิลาเลยติดตรงยาตรงยางาแต่ยึดมาสกาวสิกะจะพูดวันนี้มีตาสูบเอาเองมีตาต้องเสียมีตัวมีเสื้อชิ้นอุสสูบเอาลิ้นเสื้อชิ้นอุสเก็บไว้กาลาลาตาท่านาโชชิอาเมื่อเสียมีในจุดมาจะไล่ล่าดูดีอาเป็นการซาบีใจป่วยพิบวากียาเอริใจป่วยจุ้ยกาลาลาตาเล่าเปล่าวันใจไข้เคบีจะไล่ล่าเดียนี่มารอสกังสิโกเปลี่ยนเล่ใจไข้หนีไปพิจารุกาลาลาตาก็เดียววิจิญาเชทบเปลี่ยนเก็บไว้စက္ကံစီတက်ကမြေပြင်မှာအဖက်ဖက်ကရှုံးနေလာနေပြီးထိုးစစ်မစင်နိုင်တော့တဲ့အပြင်ပုံမှန်လှုပ်ရှားနေကြတက်အချင်းအပြောင်းကိုတော့မှမလုံနိုင်တော့ဘူးလို့ကရင်အမျိုးသားလူမျိုးရေးတက်မတော် KNL ကပြောပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရစုစည်းတင်ဆက်ထားပါတယ် KNL စစ်ဦးစီးမှုပထမတန်းဘူမှုချုပ်စောတမလာတော့ကလက်ရှိစစ်ကောင်စီတက်ကကျင့်သုံးလာတဲ့စစ်ရေးဗျူဟာပုံစံနဲ့ပတ်သက်ပြီးအခုလိုပြောပါတယ်စစ်ကောင်စီကနေနေကကိုစီအနေထားကတင်ငကားပြွာရအာဒါခန်းစစ်အနေထားတို့ရောက်ပြီလို့ပြောလို့ဟိုရပါတယ်နီးပြူဟာရတော့နီးပရိရရတော့ဟောဒီထိုးစစ်ကိုမလုံနိုင်ပဲနဲ့အဲဒီအဲ့ဒီအစားဒီလက်နဲ့ကြီးနဲ့လေရင်ကိုပဲအစားထိုးအသုံးပြုနေရပါတယ်ဒါအပြင်စစ်ကောင်စီတက်ဟာအရင်ကတနေ့တခါတက်လဲလဲမှုတွေလှုပ်ဆောင်ခဲ့ပေမဲ့ပြီးခဲ့တဲ့2019ခုနှစ်ကနေစပြီးလင်းနစ်ခွဲကြလာတဲ့အထိတက်လဲလဲမှုတွေကိုလည်းမလှုပ်ဆောင်နိုင်တော့ဘူးလို့KNL ကဆိုပါတယ်တက်လဲလဲမှုတွေမလုံဆောင်နိုင်တဲ့အပြင်ရှေ့တန်းစစ်မြေပြင်မှာလည်းချင်းနဲ့ရိုင်နဲ့နေတဲ့အနေအထားကိုရောက်ရှိနေပြီလို့ဗိုလ်မှူးချုပ်စောတမလာတော်ကဆက်ပြောပါတယ်နောက်ပြီးတော့ဒီစစ်ကောင်စီတပ်ကနေပြီးတော့ဒီနယ်မြေရှင်းလင်းရေးလုပ်မယ်ဆိုရင်ထုံနှုတ်အင်အားနဲ့ပဲလုပ်နေရပါတယ်အဲနောက်ပြီးတော့ဒီတပ်စခန်းတစ်ခုနဲ့တစ်ခုလှုပ်ရှားနိုင်မှုစွမ်းအားလည်းကြာဆင်းနေပါတယ်အဲနောက်ပြီးတော့ဒီအဓိကသူတို့တက်စခန်းတွေကိုဒီတက်စခန်းဖြစ်တဲ့ဒီချေကုတ်စခန်းဟိုမဖြစ်မနေသူတို့ကာကွယ်ရမယ့်စခန်းတွေကိုသူတို့ဟိုဒီလေရင်နဲ့ရိတ်ခါတယ်နေရတယ်အဲနောက်ပြီးတော့ဒီစခန်းကိုကာကွယ်ဖို့အတွက်တိုက်လေရင်ရဟရင်တွေဒီအသုံးပြီးတော့ကာကွယ်ဟိုဘယ်လိုပေါ့နော်ဒီဒီကာကွယ်နေရပါတယ်ရှေ့တန်းစစ်မြေပြင်စခန်းတွေမှာချင်းနဲ့ရိုင်နဲ့လာနေတယ်လို့မြို့နယ်မဝေးတဲ့ဒေသကတက်စခန်းတွေမှာလည်းလုံခြုံရေးရချင်းချောက်မှုတွေကိုခံနေရတဲ့အတွက်စိုက်ကဲတွေကားတွေမသွားနိုင်အောင်ဘက်ဖိုးတွေနဲ့မြို့ဝင်ထွက်လမ်းတွေကိုဖြတ်တောက်ထားတယ်လို့ KNL ကဆိုပါတယ်။ဆရာနာသိမ်းပြီးနောက် KNU ထင်းချုပ်ရဒေသတွေမှာစစ်တပ်နဲ့ KNL ပူးပေါင်းတပ်တို့ကြားမှာတိုက်ပွဲတွေဆက်တိုက်ဆုသလိုဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲတွေဆက်တိုက်ဖြစ်ပွားလာခဲ့တဲ့တစ်ဖက်မှာတော့ KNU ထင်းချုပ်နယ်မြေထဲကစစ်ရေးဗျူဟာရအရေးပါတဲ့စစ်ကောက်စီတပ်ရဲ့တက်စကန်တွေကို KNL ပူးပေါင်းတပ်တွေကပြန်လည်တိုက်ခိုက်သိမ်းယူနိုင်ခဲ့ပါတယ်။KNU နယ်မြေထဲကစစ်ကောင်စီရဲ့တက်စကန်တွေသိမ်းပိုက်ခံရသလိုတခြားတိုင်းသားဒေသတွေထဲကစစ်ကောင်စီတက်စကန်တွေဟာလည်းတိုက်ခိုက်သိမ်းပိုက်ခံရတဲ့အတွက်စစ်ကောင်စီတက်ဟာမြေပြင်မှာအဖက်ဖက်ကရှုံးနေနေပြီးခံစစ်အနေအထားကိုပြောင်းလဲကျင့်သုံးလာနေတယ်လို့တော်လှန်ရေးအင်အားစုတွေကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။